မင်္ဂလာပါဒီနေ့တော့ဖိုးကြီးကတော်လိုင်းကြီးကိုရရသနံစောကိုင်ဘရခါကြတော့တော်လိုင်းနေတဲ့မိသားစုအကြောင်းတစ်စီတစ်ဆောင်းပြောပါမယ်တော်လိုင်းကြီးကိုရရသနံလက်လက်သနံပေါ့ကင်ဘရခါကြတော့မိသားစုတစုပဲကိုအကကိုဘရခါကြတော့တော်လိုင်းကြီးလုပ်နေအဲ့ဒီအကြောင်းတစီဆောင်းဖြစ်ပုံကဒီဥဖိုးထောင်တဲ့စုအမြအစ်စ်ကတော့55နှစ်လောက်ရှိတယ်အဲ့ဒီသာသမီသမီနှစ်ယောက်သားတစ်ယောက်ရှိသမီးအကြီးဆုံးသားကလေးကောင်အလေသမီးဆုံးငယ်အငယ်သမီးအငယ်ကငယ်ဆုံးသူတို့မိသားစုရှိနေမိသားစုငြိမ်းငြိမ်းချမ်းချမ်းဒီအညာကြီးတို့ရောတိတ်ရောမှာသူတို့နေထိုင်ကြတယ်အဲ့တော့ဒီ2021ခုနှစ်မင်းအောင်နိုင်အနာမသိနေမှာသူတို့အေးစစ်စစ်ပဲကျတော်လေးဆိုင်လိုက်ကျခင်ငေးဆိုင်လိုက်ကျတော်ဆိုင်ငေးဆိုင်ခင်ညင်လေးဆိုင်လိုက်တောင်းသူလုံနဲ့ဒီလိုပဲသောတော့ရာဓလိလုတ်ကင်စားတော့နေကြအဲ့ဒီချိန်မှာ2021ခုနှစ်မှာစစ်တပ်ကအနာသိအနာသိမှာအဲ့တော့တော်လိုင်းကြီးကျဆနပ်ပြပြီးပွဲကြီးလွတ်ကြတယ်လွတ်ကြတဲ့ခါကျတော့သားဖြစ်သူကရောမရောမနေတက်ပေါ့မြို့တက်ပေါ့ဖတ်တော့ဆနပ်ပြသူဖိလေပါအဲ့တော့အဖြစ်အဲ့ဆနပ်ပြဆနပ်ပြပေါ့ခါကျတော့ခဏခဏမကြခဏဆနပ်ပြတယ်မြို့ကိုတက်ပေါ့ဆိုတော့အဲ့ဒီမှာသားအဖန်ခံလိုက်ရတယ်အဖန်ခံလိုက်ရတဲ့ခါကျတော့မိအဖေဖြစ်တဲ့လူကလိုက်ချန်ရမရဘယ်ချန်ရမမသိစစ်တပ်သားမရလို့မရအဲ့တော့သူတို့ကတောင်ချင်းချင်းကလည်းအဲ့တော့လူရင်တူရင်ပြောရင်တော့စစ်ကြောင်းရင်မှာသူသားလေးကိုအသက်ခံရတယ်နောက်တနေ့တော့မှအလောင်းတွေ့ကိုသူတို့သွားယူရတယ်အဲ့တော့ကြည်ကွဲပြတယ်အဖြစ်ပြက်ပေါ်လေသူသားအမေဖြစ်တဲ့လူလည်းယဉ်ထုမနာသူသားလေးသိဆုံးတော်လေအတွက်အဲဘဝတကူမှာမိသားစုလေးတစုမှာဒီလူဆန္ဒပြောရင်းနဲ့ဖန်ခံရဖန်ခံဘလို့ခကြမှာသိဆုံးတော်ကြတယ်အဲ့ဒါနောက်တစ်ခါကျတော့2022ဒီမှာလဲသူတို့ရောဒီမှာလဲဒီလူပဲစစ်ကြောင်းရလားထွက်ပြေးရလီမင်းနေနဲ့ဘုံကျက်လူကျက်စီယုံလေးကြောင်းလေးဘုံကြီးကြောင်းလေးဘုံကျက်ခါပျက်စီးကုန်ရောင်းရည်လည်းမရှိလို့ထွက်ပြေးခါအဲ့လိုအချိန်နေဖြစ်အဲ့တော့2023လောက်မှာသူတို့မိသားစုဒီလိုပဲစစ်ကြောင်းကမကြခဏလာတဲ့အတွက်ကြောင့်ဒီအညာကြီးလက်မှာရှိတဲ့ပြည်သူလူထုတွေဟာဥပ္ပိအိမ်ပြလက်ပုတ်ခါကြသူတို့အကြီးကြီးတဲ့ပစ္စည်းလေးတွေယူဆောင်ပုတ်ခါကြတော့အိစီယာကျက်စီယာဦးလီပါလီဥခွက်ပကန်ဆာချစ်တဲ့ပြန်လူအပ်တဲ့ပစ္စည်းတွေကိုယူဆောင်ပုတ်ခါကြတော့သူတို့တိုးရဲသွားဆောင်ပုံနေရတာအဲ့အချိန်မို့အဲ့ဒါနဲ့တခါစစ်ကြောင်းလာတဲ့အချိန်ကျတော့ထုံကတိုင်သူတို့တော့တဲ့နေရာရွာရဲ့အနောက်ဖက်ပြီးနေကြအဲ့တော့သမီးအကြီးကိုသူ့အဝတ်အစားတွေပါနေညာနေယူဆောင်တော့သွားသမီးအငယ်နဲ့သူ့အမေကအိုးကွက်ပကနောက်တစ်ခါကျတော့အေးရန်ကိုနောက်တစ်ခါအဖိုးကြီးကတော့
ဥပုဒ္ဓမှာတော့ပြေးလေးပါလေးစောဖို့အတွက်ဖြာတို့ပလတ်စတစ်တို့ယူဆောင်ပြခါချတော့အဲ့လိုမျိုးသွားတယ်သွားပြခါချတော့လူထွက်ပြေးနေချာနေရပဲအဲ့ချိန်ကျတော့သူသမီးလိုက်ရှာတော့သူသမီးမတွေ့မိသားစုအကုန်ဆုံးနေပြီကုန်ထွက်ပြေးလာကြပြီရွာလူတွေလည်းထွက်ပြေးအဲ့ဒီရှင်ကြတော့ငါသမီးပြောင်းသမီးပြောင်းလို့ရတဲ့အဖြစ်ပေါ်ခါကြတော့အဲ့ဒီမျိုးနောက်တမသူ့ရဲ့အဝတ်စားကြီးတို့သူတို့အင်းကအဝတ်စားကြီးကိုတနေ့မှသွားတွေ့တယ်သွားတွေ့တဲ့ခါကြတော့မှအော်သမီးစစ်သားကြီးဖမ်းပေါ်ခါကြတော့တော်လည်းနဲ့တူတယ်ဆိုတော့ခါကြတော့စစ်သားတွေစီတော်တော့လည်းမရအောင်လားဒုတိယတားထားကြနောက်တနည်းမနဲ့ကျမမိကလေးသူ့ရဲ့သမီးအလောင်းသွားတွေ့တယ်အဲ့တော့စစ်သားတွေကမရင်းကျင်ထားမရင်းကျင်မရင်းကျင်ပြောခါကြတော့မိကလေးကိုသတ်ပြလိုက်တယ်အဲ့တော့ယဉ်ကျုံးမနာထူရောက်တယ်အဲ့တော့ဒီကောင်းနေတော့ဒီစစ်သားတွေဒီတိုင်းဖြစ်တော်လို့မနူငါသားတယောက်လည်းသုံးသွားပြီငါသမီးလည်းခုသုံးပြန်ပြီပေါ့အဲယူကျုံမိအဖြစ်တော့ခံကြလားငါတို့အဲ့တော့သမီးရတဲ့အဖေသမီးဒီတိုင်းတော့အသိမခံနိုင်ဘူးသူတို့ကိုသတ်ပြီးမှသိမယ်ကျမလည်း PDF လောက်တော့မယ်ဒီသမီးဆန္ဒလည်းအဲ့လိုပြင်းပြအောင်အဲ့တော့အဖေလုပ်တဲ့လူကလည်းကဲငါလည်းလှုပ်မှပဲအသက်သီသီသူတို့သတ်ပြီးမှအဲ့ဒါနဲ့ပဲသူတို့ရောပြန်တော့လဲသူတို့အိမ်ကမရှိဘူးပြောခကြအိမ်နဲ့မရှိတော့အဲ့ဒါဒုက္ခကြီးသူတို့ရဒါလည်းဆုံးသမီးရယ်မရင်းချင်းတော့တခါအိမ်ကလည်းမရှိဘူးတလောက်ကျုံမှာလေစစ်တပ်မြေဦးနဲ့စစ်တပ်ငါတော်လာမှဖြစ်မယ်ဆိုတော့ကျွန်တော်သူလဲလက်လုတ်တနတ်ကိုဝဲဝဲပြတော့ကျွန်တော်လုံနေဒီကိန်းနေအဲ့ဒါနဲ့တာသမီးနဲ့အဖေနဲ့အဲ့ဒီ PDF လုတ်ကြတယ် PDF လုတ်တယ်ဆိုတော့သူများအဲ့ဒါနဲ့အနည်းတဝိုင်းမှာရှိတယ်တခြားရွာမှာသူတို့ရွာလည်းရှိမယ်တခြားရွာအဖြစ်သူစုပေါင်း50ယောက်လောက်ပဲရှိတယ်အဲ့ဒီသူတို့ PDF က PDF လို့လဲတကယ်တော့ကျတော့ပုံကျစနစ်သူတို့မှလည်း uniform လည်းမရှိရရရပ်ဝဲရဆန်းနဲ့တော်လန်ကဲကြရပ်ဝဲရဆန်းအုတ်ထဆောင်အဲ့ဒီသူတို့စီမှာလဲလက်နဲ့ကလည်းလက်လက်သနပ်ပဲအဲ့ဒီလက်လက်သနပ်လဲဒီအနိနတော်က PDF အမိခံတကယ်တော့ကျွန်တော်သူတို့ကိုလက်နဲ့လဲအော်တိုမက်တစ်သနပ်ဒီလည်းမရှိယူနီဖောင်းလည်းမရှိဖဏလည်းမရှိအဲ့ဒီရရလက်လုတ်တနကလီဒီနဲ့စစ်ကြောင်းကအတန်ကြဲတယ်ဆိုရင်အဲစစ်ကြောင်းကိုချောင်းချောင်းပြခါကြတော့အဝေးရနေလှမ်းလှမ်းပြစ်နောက်ကြတဲ့သူတို့ကထွက်ပြေးပြုတ်ကျစနစ်နဲ့ပဲအဲ့လိုဒီစက္ကစစစ်သားတွေစစ်ကြောင်း50ယောက်လာတဲ့အချိန်ကိုသူတို့ကချောင်းပြခါကြတော့ချောင်းဝင်ပြစ်နေတာအဖွဲပဲသူတို့မှPDF လက်အမိခံတာအမိသူတို့ကိုသူတို့ PDF တို့အမိခံပြီမလို့ PDF တကယ် PDF လည်းမဟုတ်ဘူးလေတကယ် PDF တည်း uniform နဲ့တပညာသင်လင်းပြောခါကြမှာတကယ်နိနာနဲ့လုတ်ရတဲ့လူတွေသူတို့ကတော့ကျောင်းနာဝနဲ့တပညာသဘောမျိုးချောင်းမြောင်လို့ပြောခါခါကြတော့ဒီစက္ကစစစ်သားတွေကိုသူတို့တိုက်ခိုက်တယ်တခါတော့
ဒီသူတို့ကြောင့်မို့သူတို့ပြလိုက်လို့တသားတူမှန်တော့အိုးဝမ်းမြောက်ဝမ်းသာဖြစ်ကြတယ်။အော်ငါတို့ငါသမီးအတွက်ငါသားအတွက်ငါတို့ပြလိုက်ပြီဟဲ့သူလည်းပုံသာမျိုးသူ့ရဲ့အဖေကအဲ့ဒီစိတ်ချက်ကကွန်ပျူတာသမီးရောက်လည်းကဲအဖေကြီးဒီခါတော့အော်ပုံမျိုးဖြစ်ပြီနောက်တစ်ခါလုံးပဲဆက်လက်ကြိုးစားရတော့မယ်။သူငယ်မီ PDF တီကတော့အမိခံတို့ကတော့အမိခံသူများတွေဟာတော့တကယ် PDF တီလီဂျင်ဘောခါကြတော့ဒီယူနီဖောင်းဒီနဲ့သူမှတော့ကိုဟာကိုပဲအမိခံ PDF ဘောနဲ့ဒီသက္ကသစစ်သားတွေကိုတွန်းလာနေတဲ့လူတွေပါလားဆိုတော့အဲ့ဒီလူတွေရဲ့အကြောင်းမိသားစုအကြောင်းတစီတဆောင်ဘိုးကြီးကိုင်းနဲ့ညီကောင်ချက်ပါတယ်သူတို့လည်းတကယ်ပီတီဖြစ်တော့ပါသေးလို့ပဲဘိုးကြီးဆူတောင်းလိုက်ပါလေခင်ဗျာကျေးဇူးအများကြီးတင်ပါ